နံပါတ်5 baby cycle အင်ဒိုနီးရှားနိုင်ငံမှာတော့အမျိုးသမီးတယောက်က baby cycle လေးတယောက်ကိုမွေးဖွားခဲ့တဲ့အခါမှာတော့ဆရာဝန်လေးတွေကလည်းအားတင်ခဲ့ရပြန်ပါတယ်ကိုလေးချင်း9ပေါင်ပဲရှိတဲ့ကလေးမလေးတယောက်ဟာနဖူးအလယ်မှာမျက်လုံးတစ်လုံးနဲ့နှာခေါင်းပေါက်ကပျောက်လို့နေပါသေးတယ်သူမရဲ့တခြားအင်္ဂါတွေကတော့ပြည့်ပြည့်စုံစုံရှိတယ်ဆိုပေမဲ့မွေးကင်းစကလေးငယ်လေးကိုပါးစပ်ကနေအောက်ဆီဂျင်ပိုက်တစ်ခုပေးရပြီးမွေးဖွားပြီးတော့ညမှာပဲတည်ဆုံးလို့သွားခဲ့တာပါဒီလိုကလေးကမတန်ဆွမ်းရတဲ့အကြောင်းရင်းကတော့မာဂျူရီနဲ့ဂျေဒိုဗိုင်းရပ်စ်ပိုးတွေကြောင့်ဖြစ်ပြီးတော့မှရွာကမိုင်းနယ်တစ်ခုမှာအလုပ်လုပ်နေရတဲ့မိဘတွေကြောင့်အဲ့ဒီဗိုင်းရပ်စ်ပိုးကကူးစက်ခံခဲ့ရတာဖြစ်တယ်လို့ဆရာဝန်တွေဟာတန်တရားရှိခဲ့ကြတာဖြစ်ပါတယ်နံပါတ်6လာလီပွာဒီတာအိန္ဒိယနိုင်ငံကဇုံထဲတစ်ခုအားဆိုလို့ရှင်တော့မယုံနိုင်လောက်အောင်များပြားလာတဲ့ဆန်တွေရစ်ပတ်ထားတဲ့ကလေးငယ်တယောက်မွေးဖွားလာတဲ့အခါမှာအားတင်ခဲ့ရပါတယ်လာလီကတော့ဝင်းမလီယောဂလက္ခဏာနဲ့မွေးဖွားလာခဲ့တာဖြစ်ပြီးချက်ချင်းဆိုသလိုလူတွေအာရုံစိုက်စရာဖြစ်လာခဲ့ပါတယ်သူရဲ့အခြေအနေကကုသလို့မရအောင်ဖြစ်ပြီးတော့မှသူ့ရဲ့ထူးခြားလာတဲ့အသွင်မြင်နဲ့ပဲနေထိုင်ရမယ်လို့ဆရာဝန်တွေဟာကောက်ချက်ချပါတယ်ကံမကောင်းစွာနဲ့ပဲသူဟာထူးခြားတဲ့အသွင်မြင်ကြောင့်ခွဲခြားဆက်ဆံခံခဲ့ရပြီးတော့ပြစ်ပယ်ခြင်းလည်းခံရပါတယ်လာလီကတော့သူ့ရဲ့မိသားစုစီကနေအထောက်ပံ့ကောင်းတွေကိုအမြဲတမ်းရရှိပေမဲ့လူအဖွဲ့အစည်းတွေမှာတော့တခြားလူတွေဟာသူ့ကိုလက်ခံနိုင်မှုတဲ့အချိန်ကြီးယူခဲ့ရပါတယ်နံပါတ်9လင်းစေဟီတန်အမျိုးသမီးတယောက်ကမွေးရပါလက်တွေခြေထောက်တွေမပါဘဲနဲ့မွေးဖွားလာခဲ့ပေမဲ့ဒါဟာသူမရဲ့ဘဝကိုတော့မနှိမ်ချစေခဲ့ပါဘူးသူမကမတန်မဆွမ်းဘဝရဲ့ကြောက်ရွံ့မှုတွေကိုအနိုင်ယူဖို့တဲ့ရေကူးတော်တွေဘောလုံးကန်တော်တွေဟော့ကီကစားတွေလည်းပြုလုပ်ခဲ့ပါတယ်။အဲ့တော့မှတော့သူမဟာအထက်တန်းကျောင်းမှာ Rugby ကိုစတင်ကစားခဲ့ပြီးအခုခါမှဆိုလို့ရှိရင်တော့တီးတဲ့ CrossFit အားကစားသမားတစ်ယောက်လည်းဖြစ်လာခဲ့ပြီးဖြစ်ပါတယ်။လူတော်တော်များများကတော့သူမကိုသူတို့ရဲ့အတူစရာလူတစ်ယောက်လို့မြင်နေကြပေမဲ့လည်းသူမအတွက်ကတော့သူမရဲ့ခြေလက်မပါပေမဲ့လည်းလူကောင်းတစ်ယောက်လိုပဲဖြစ်ချင်နေကြတာဖြစ်ပါတယ်။